မင်္ဂလာပါ၄နိုင်ခွဲတော့မယ်အဲ့တော့ညီမအခုအရေးကြီးတဲ့သတင်းလေးကိုပြည်သူတွေကိုလာပြောတာပါเนาะညီမရဲ့ပြည်သူညီမတို့မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူတွေရောတခြားပြည်ပမှာရောက်နေတဲ့ပြည်သူတွေရောညီမတက်စီထင်ရှားရှိနေတဲ့ညီမလည်းကောင်းတဲ့အရာတွေလုပ်မယ်လို့ပဲစိတ်ကူးထားတယ်ပေါ့ကွာเนาะညီမရဲ့စိတ်ထဲမှာတော့ညီမတက်နိုင်တယ်လို့ပေါ့တက်စီထင်ရှားရှိနေတယ်เนาะဒီနေ့ဗနေ့ရက်တော့10ရက်9လ2020နေ့เนาะညီမအရင်နေနာเนาะညီမနေကောင်းကျမ်းမှနေတယ်ပေါ့ညီမသတင်းတွေဖတ်ရတာဝါသနာပါတဲ့အတွက်လိုအပ်တဲ့ဆိုရင်ညီမပြည်သူတွေကိုအဲ့လိုမျိုးလေးညီမလည်းဖတ်ပြမယ်လေเนาะအဲ့တော့ပြည်သူရဲ့အနေနဲ့ကြည့်လို့ရရယ်เนาะအဲ့ဆိုညီမဒီနေ့အရေးကြီးတာလေးကိုပြည်သူတွေကိုပြောပြမယ်ပေါ့เนาะအရှိန်မပြောနိုင်ဘူးညီမเนาะနည်းနည်းလေးပဲပြောမယ်เนาะညံ့ညံ့ပြောမယ်ဟုတ်ပြီလားအရေးကြီးတာအဲ့တော့ပြည်သူ့အနေနဲ့ဂရုစိုက်ပါဒီပေါ့ညီမပြောချင်တာကတော့ညီမတို့မြန်မာနိုင်ငံမှာအခုဖေဖော်ဝါရီလပိုင်းကလေးကကိုယ့်ရဲ့တိုက်ပြားဖြစ်နေတဲ့အဒေတာကြီးလည်းသိတယ်အဲ့တော့ညီမတို့မြန်မာနိုင်ငံထဲမှာရှိတဲ့သူရောပြည်ပမှာရှိတဲ့သူတွေရောအကုန်လုံးပေါ့နော်ညီမဘာသာမချောင်းညီမပြောချင်တာဘာသာမချဘူးကိုနားလေတဲ့ဖို့လူလိန်လူညာရဲ့အရန်ပေါ်နေတယ်ပြစ်မှတ်တွေကဒီစစ်ရေးဖြစ်နာတွေကတကြောင်နောက်လူကုန်ကူးတွေကလည်းဖြစ်နေတာတကြောင်ဒါကြောင့်မလို့ပြည်သူ့အနေနဲ့ကိုယ်တိုင်းပြည်ထဲမှာဒုက္ခရောက်တယ်ဆိုပြီးတော့သူများတွေကတခြားနိုင်ငံကိုပို့ပေးမယ်ဘာကဝေးပို့ပေးမယ်ပတ်စံကုန်ကြခံမယ်ဆိုကိုယ်တကယ်မသိပဲနဲ့ကိုယ်မှာတကယ်ချင်းအပေါင်းအသင်းမိတ်ဆွေလည်းမရှိပဲနဲ့ရမ်းမလိုက်နဲ့လမ်းစိတ်ကုန်ခံမယ်လို့ပြောရင်တောင်မလိုက်နဲ့哦ညီမပြောချင်တာတကယ်ယုံကြည်စိတ်ချတဲ့အဖွဲ့တွေရှိတယ်ဟလာအဲ့လိုမျိုးပေါ့နော် agency တွေဘာညာတွေတကယ်ရှိတယ်ချိတ်ဆက်ထားတဲ့သူတရားဝင်အဖွဲ့တွေရှိတယ်ကိုယ်မှာလည်းတကယ်ချင်းတွေကလည်းလုံတာတကယ်လက်တွေ့လည်းသူတို့လည်းအဆင်ပြေနေတယ်ကိုယ်ကလည်းတည်တယ်ဆိုရင်သွားကိုယ်ဘာမှမသိပဲနဲ့ကိုယ်မှာလူမရှိပဲနဲ့မသွားနဲ့ညီမပြောရနော်ဘာဖြစ်လို့လဲဆိုတော့အခုညီမပြောတာသူများနိုင်ငံတွေကိုမကောင်းပြောတာမဟုတ်အလဲကောင်းမှာပွဲစားတွေလူလိန်လူညာလှုပ်ရှားတဲ့သူတွေကြောင့်မလို့တခြားနိုင်ငံတွေကစဒီတခြားနိုင်ငံမှာနာမည်ဟိုဖြစ်ရတယ်တည်ရမလားအဲ့ဒါဘာဖြစ်လို့လဲဆိုသူတို့နိုင်ငံကတော့အဲ့လိုမလုပ်ဘူးဒါပေမဲ့အလဲကောင်ကပွဲစားတွေတို့လူလိန်လူညာတွေရှိလို့အခုညီမအများဆုံးပြောရတော့ဒူဘိုင်းဒူဘိုင်းမှာပထမ6ရောက်ဖြစ်တာလေအဲ့6ရောက်ကတော့ညီမတို့ဒီအဲ့ဒါကတော့မြန်မာပြည်အစိုးရနဲ့ဟိုဘက်ကဟာနဲ့ပေါင်းပြီးတော့အဆင်ပြေသွားပြီပထမကောင်မလေး6ရောက်လူမှုကွန်ရက်မှာတက်လာလေဒါပေမဲ့အဲ့လိုပဲကြံသေးတယ်လူလိန်လူညာပွဲစားတွေတချို့တချို့ဘာလို့ဆိုညီမဒီမှာတင်ထားတာတွေ့တယ်အကုန်လုံးကိုညီမပြောရမဟုတ်နော်တင်ထားတာလေးကိုညီမပြန်မျှပေးတာအဲ့ဒါကရင်ပြည်နယ်အကိုတင်ထားတာလည်းရှိတယ်နောက်တခြားမှာလည်းတင်ထားတာရှိတယ်အဲ့လိုပဲဟိုပေါ့နော်လူမှုကွန်ရက်မှာတရားဝင်တင်ထားတယ်လည်းရှိတယ်နာမည်စည်းအနေနဲ့ဖော်ထုတ်ထားတယ်လည်းရှိတယ်ဒါပေမဲ့နာမည်ဆိုတော့အတုတွေကတော့ပြောလို့ရတယ်ပေါ့ကွာပြောချင်တာဒါပေမဲ့နာမည်ဆိုတော့တချို့လူတွေတောင်မှနာမည်တွေချိန်ပစ်တာတောင်ရှိသေးတယ်ဒီစာအုပ်တွေပါလေလောက်ပြီးဆိုတချို့ဆိုနာမည်ချိန်တာတောင်ရှိသေးတယ်ဥပမာတစ်ခုပြောပြရနော်ဒါပေမဲ့ညီမလူလူမဲမဲအဲ့ဒီဒါကရင်ပြည်အကိုကလည်းတင်ထားတယ်နောက်တခြားမှာလည်းအဲ့လိုပဲလူကုန်ကူးမှုတွေပါတယ်ဖြစ်ပြီးဆိုရင်ဒီလူတွေကရှိတယ်လူရုပ်တွေကတော့ပေါ်ဟိုပြတာတွေလည်းရှိတယ်လို့တချို့အရာကြီးကြတော့နာမည်တွေပဲထုတ်ပေါ်ထားတဲ့အတွက်ပြည်သူ့အနေနဲ့ခရီးဆက်အောင်ညီမရွတ်ပြမယ်နော်အဲ့ဒူဘိုင်းမှာဆိုရင်ညာပြီးတော့ခေါ်တာရှိတယ်နော်အဲ့လိုမျိုး agency တွေကဒီမြန်မာနိုင်ငံ agency နဲ့ဟိုဘက်ကဟာနဲ့နှစ်ခုပေါင်းပြီးတော့ဟိုဘက်ကလူလိန်နဲ့ဒီဘက်ကဟာနဲ့ပေါင်းပြီးတော့အဲ့လိုညာခေါ်ရရှိတယ်နော်ဒါလူတိုင်းကိုတော့ညီမမပြောချင်တာဟိုမှာလဲလုံနေတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့ညီမပြောတာကိုကဘာမှနားမလဲပဲနဲ့ဆိုရင်မတော်နဲ့အများဆုံးဖြစ်တာကချင်လူမျိုးချင်းလူမျိုးဗမာလူမျိုးတောဟာတယ်နော်တောကနေပြီးတော့ဘာမှနားမလည်တဲ့သူတွေဖြစ်တာများတယ်အဲ့လိုမျိုးခုဟိုတစ်ခေါက်ကဖြစ်တာဆိုတော့အဲ့လိုပဲလေကြားပြည်နေရတောင်ပါသေးတယ်နော်ပြောချင်တာဘာမှကို့မှာအတိမိတ်ဆွေမရှိပဲနဲ့ဆိုရမ်းမတော်နဲ့နောက်ကကို Facebook ကနေခင်လိုက်လို့ကို့မှာတလားနားလောက်ရှိတယ်ကို့ကိုခင်သွားတယ်အဲ့ဒါလည်းတကယ်ချင်းလို့ပြောလို့မရအောင်နော်ညီမပြောကို့ရဲ့ဆွေမျိုးတွေကကို့ငယ်ငယ်ကလေးကအရန်ပေါင်းလာတဲ့သူတောင်မှတင့်နဲ့ချီပေါင်းလာတဲ့သူကို့မျက်စိရှေ့မှာမြင်တွေ့နေရတဲ့သူလူမျိုးအဲ့လိုမျိုးဆိုသွားနော်ပြောမယ်ဆိုတရားဝင်လမ်းကသွားကွာနော်စိတ်ပူပါတယ်အကုန်လုံးညီမပြောပြချင်တာအဲ့တော့ခါကျတော့အဆင်ပြေတဲ့သူတွေကတော့ရှိတာပေါ့ဒါပေမဲ့သူတို့တွေကတော့ဘာသာစကားတွေတက်ပြီးတော့တကယ် agency အစ်စ်တွေနဲ့သွားကြလို့လုပ်ငန်းတွေအဆင်ပြေကြတာဒါပေမဲ့အဲ့လိုမျိုးအဆင်ပြေတယ်ဆိုတာကိုကြည့်ပြီးတချို့လူတွေကကျတော့အဲ့လိုမျိုးလူကုန်ကူးပွဲစားတွေပါနေမိသွားတဲ့ခါကျတော့ပါအကုန်တော့ပါကုန်တော့ခါကျသူများနိုင်ငံကိုရောင်းစာခံရတယ်ရောင်းစာခံရတဲ့ခါကျဟိုဘက်ရောက်သွားမှတော့တန်ရုံမရှိတဲ့နေရာတွေမို့လို့ပြန်ပြူလာခက်တယ်ပြီးတော့ခါကျတော့ကိုကဟိုဘက်မှာဘာသာစကားအင်္ဂလိပ်စကားနည်းနည်းပြောတတ်တယ်ဆိုကိစ္စမရှိဘူးကိုကအကျိုးအကြောင်းပြောပြီးတော့ကိုပြန်ပြေးလို့ရတယ်ဥပမာတစ်ခုကိုကဘာမှလည်းမတက်ဘူးလုပ်ငန်းအတွက်ကြောင့်လည်းမရှိဘူးဆိုညီမတို့ဘလို့ပြန်လို့ရမှာလဲဟုတ်တယ်မလားရောက်ပြီးသွားမှလည်းပြန်ဖို့မလွယ်ဘူးလမ်းစိတ်ကအရင်ကြီးတယ်လေအဲ့ဒီဒူဘိုင်းတို့ဘာလို့ဆိုတာအရင်ကြီးတယ်လေဟုတ်တယ်မလား35လောက်တောင်ရှိတယ်ခုဆိုဈေးတက်တာဆိုပို့ဆိုးတာပေါ့ပြောချင်တာတော့ညီမပြောပြီပဲဟလာစင်ထိုင်းတို့ဟလာမလေးရှားတို့ဘာညာကိုသွားကြအဲ့ဒါတောင်မှညီမပြောပြီတရားဝင်လမ်းကသွားအခုတောင်မှလမ်းချောရအနေနဲ့ပိတ်ထားသေးတယ်တရားဝင်လမ်းကသွားရင်ကျတော့ကောင်းတယ်ညီမပြောတာစိတ်ချရတယ်နော်အဲ့ဒါကိုပြောပြပါတချို့ကြလည်းအခုခိုးလန့်နေရနေသွားတာမိတာကြတော့ကိစ္စမရှိဘူးဥမာထိုင်းတို့မလေးရှားတို့မိတာတောင်မှသူတို့ကဖမ်းထားပြီးတော့သူတို့ကပြပောက်ရောင်းမစားဘူး
ပြန်ပြီးတော့ဒီသူတို့စီမှာသူတို့6လတို့ဘာလို့ဥပမာတစ်ခုပြောပြတာเนาะထိုင်းမဲ့ဖြစ်ဖြစ်မလေးရှားဖြစ်တခြားနိုင်ငံမှာပဲဖြစ်ဖြစ်တကယ်လို့ဟိုတရားမဝင်လမ်းကနေသွားခဲ့လို့မိခဲ့ရင်တောင်မှသူတို့ကဖမ်းထားတာဖမ်းထားပြီးသူတို့ကဒီလူတွေကမြန်မာနိုင်ငံလားဘာညာအချက်လက်တွေကြကြနာဆစ်ပြီးဆိုသူတို့ကသူတို့ထောင်ချတဲ့ရှေ့သူတို့ခြတယ်6လတို့5လတို့တကယ်လို့အဲ့လိုမချဘူးဆိုရင်သူတို့ကလွတ်သွားရင်လည်းတခြားကိုယ့်ရဲ့မြန်မာနိုင်ငံလူကြီးနဲ့ပေါ့ကွာတွေ့ပြီးတော့သူတို့ကပြန်ပြီးလွတ်ပေးတယ်ပြောချင်တာသိတယ်မို့လားအေးတခြားဥပမာပေါ့နော်ညီမပြောဒူဘိုင်းလိုဘာလို့ကိုမတိရနိုင်ငံတွေရောက်သွားပြီဆိုရင်သူတို့ရောင်းစားလိုက်ပြီသူတို့ကထောင်ချရပါလေမလုပ်ဘူးရောင်းစားလိုက်ပြီဆိုသွားပြီညီမပြောတာဘာလို့မှကိုပြည်တယ်ကိုဝင်လာလို့မစစ်မပြေဘူးလူတိုင်းကလည်းမြန်မာပြည်သူတွေအများကြီးရှိပေမဲ့လည်းမကယ်နိုင်ဘူးညီမပြောချင်တာသိတယ်မို့လားအဲ့တော့ခါကျအဲ့နံပါတ်တွေကိုညီမပြောမယ်ပေါ့နော်အဲ့နံပါတ်တွေကတော့ညီမကရင်ပြည်နယ်ကအကိုထဲကနေပြောညီမပြန်ပြီးလုပ်ပေးမယ်နော်ပြန်ပြောတာအဲ့ဒါကတော့တဲ့ဟိုပေါ့နော် तू ကနံပါတ်1ကကြာ KT မြင့်နေနော်နံပါတ်1က KT မြင့်နံပါတ်2ကမမီမီတဲ့နံပါတ်3ကမလဲလဲအော်ပြန်ရွတ်မယ်နော်နံပါတ်1က KT မြင့်နံပါတ်2ကမမီမီခေါ်နော်တော်စေးတဲ့နော်နံပါတ်3ကမလဲလဲတဲ့နံပါတ်4ကမတင်းတင်းဝေးတဲ့နံပါတ်5ကကိုမင်းမင်းတဲ့ KT မြင့်ရဲ့ယောက်ျားတဲ့ကိုမင်းမင်းကနော်သူ့ရဲ့အဲ KT မြင့်ဆိုတာလေ password နံပါတ်အရင်းနဲ့နော်နံပါတ်6ကကြာတော့ជីជីမြင့်နဲ့နံပါတ်9ကကြာတော့မခင်လေးတဲ့နံပါတ်10ကကြာမနီလာနံပါတ်9ကကြာတော့ဆိုတင်တင်နံပါတ်10ကဇင်မာဖြိုးနံပါတ်11ကမိမိလက်နံပါတ်12ကကိုဝင်းထွန်းနံပါတ်13ကရီရီဝင်းနံပါတ်14ကဆိုးဆိုးလွင်နံပါတ်15ကဆွေဆွေမြင့်เนาะဆွေဆွေမြင့်နံပါတ်16ကလဲလဲဝင်းနံပါတ်19ကကိုတီဟာကီတီမြင့်ရဲ့မောင်းတဲ့နံပါတ်18ကကိုဆိုင်နာเนาะအဲ့ဓာတွေအကုန်လုံးညီမရွတ်ပြောတဲ့ဟာတွေအကုန်လုံးကအဲ့ဓာကဟိုဟာပေါ့ပွဲစားလူလိန်နေเนาะပွဲစားလူလိန်နေတဲ့သိလားအဲ့ဓာဒူဘိုင်းဟိုပေါ့ကွာခေါ်တဲ့လူတွေเนาะအဲ့ဓာကရင်ပြည်နယ်အကူတင်ထားတဲ့တရားဝင်တင်ထားတဲ့ဟာနဲ့ညီမပြန်မျှပေးတာเนาะညီမပြန်မျှပေးတာအခုညီမရွတ်ပြတဲ့နိုင်ငံတွေကပွဲစားတွေအဲ့လိုမျိုးပေါ့เนาะလူလိန်တွေပေါ့เนาะပြောမယ်ဆိုရင်တော့လူလိန်တွေပြီးတော့ခါကြတော့သူတို့ကဒီမြန်မာပြည်ဘက်ကလူတွေနဲ့အဲ့ဘက်ကလူတွေနဲ့နှစ်ခုပေါင်းပြီးသူတို့ကခေါ်ကြတာတဲ့အဲ့လိုမျိုးပြောအဓိကကတော့အဲ့ဒူဘိုင်းကအများဆုံးဖြစ်နေတာเนาะအဲ့တော့ကြတော့အရင်တော့ကညီမကြားတာကြတော့ဒီပေါ့လောက်ကိုင်းတို့ဟိုလေလောက်ကိုင်းတို့တရုတ်ပြည်ဟိုဘက်တွေမှာလည်းအဲ့လိုပဲလူကုန်ကူးတာလည်းညီမမြင်ဘူးလေအဲ့လိုပဲပေါ့เนาะကာစီနိုတွေမှာလောက်ရမယ်ဘာတွေလောက်ရမယ်ညာတွေလောက်ရမယ်လစာတွေအများကြီးရမယ်10သိန်းပေးမယ်15သိန်းပေးမယ်ဆိုပြီးခေါ်တာရှိတယ်အကျွေးစနစ်နဲ့တောင်ခေါ်တာရှိတယ်အဲ့ဒါကညီမပြောတကယ်ယုံကြည်စိတ်ချတဲ့ဟာရှိတယ်လို့တချို့လူတွေကကြတော့အဲ့လိုမျိုးတကယ်ခေါ်တာတကယ်လည်းပေးတယ်ဒါပေမဲ့ဟိုရောက်တော့မှတည်တာတချို့ဆိုပြန်ထွက်လာလို့မရတော့ဘူးဒီမပုံနေပါကုန်သိန်းထားတာပြောချင်တာတည်လားနော်အဲ့လိုမျိုးကြီးလည်းရှိတယ်ကိုမကျွမ်းကျင်တဲ့နေမျိုးဆိုညီမမသွားစီချင်ဘူးပြောချင်တာကိုကိုလုံချုံစိတ်ချမှုစေးတဲ့နိုင်ငံဆိုရင်တော့ပြောချင်တာကွာအခုဒူဘိုင်းကလည်းလုံချုံသွားပါတယ်သူတို့ကလည်းပြောမယ်ဆိုရင်တကယ့်ကိုဟိုတရားဥပဒေစိုးမှုတဲ့နိုင်ငံအဲ့နိုင်ငံကလည်းဒါပေမဲ့ပြောပြီးပဲညီမပြောမြန်မာတန်ရုံမရှိဘူးမရှိတဲ့အတွက်ကိုကဘာဘာသာစကားမှမတက်ပဲနဲ့ဆိုရင်တော့သူများလောက်တာခံရမှာပေါ့သူတို့လည်းအဲ့လောက်ကြီးကြီးလိုက်မကြည့်ပေးနိုင်ဟုတ်တော့မလားကိုဘက်ကဘာသာစကားတက်ပြီးကျွမ်းကျင်မှုအလုပ်တွေနဲ့သွားတယ်ဆိုရင်တော့3သိန်း4သိန်းမကောက်အဲ့မှာလုံနေတဲ့အလုပ်သမားတွေအများကြီးရှိတယ်ညီမပြောချင်တာပွဲစားတွေလူလိန်တွေကြောင်းမလို့တဘောပါလားသူများနိုင်ငံကိုမကောင်းပြောရမို့သူများနိုင်ငံကောင်းတယ်လူလိန်လူညာပွဲစားတွေကြောင်းမလို့တချို့ပြောအကုန်လုံးမဟုတ်ဘူးအဲ့ဒါကြောင်းမလို့အဲ့လိုမျိုးဖြစ်တာပါဒါကတော့အိုက်ဒူဘိုင်းမှမဟုတ်တခြားနိုင်ငံမှာလည်းဒီလိုပဲလူကုန်ကူးတာတွေရှိနေတာအရင်တော့ကရှိတာတဲ့အခုပုံများနေတာကိုပြောပြအဲ့ဒါကြောင့်ညီမတို့ပြည်သူတွေခရုဆက်အောင်လို့ညီမစာလေးဖတ်ပြစိတ်ပူလို့နော်စိတ်ပူလို့ဆက်ထပ်ပြတာအဲ့တော့ကကြာသူတို့ကအဲ့လိုခေါ်ပြီးဆိုရင်ဗီဒီယိုကောရင်းနဲ့ခေါ်ပြီးတော့သိန်း100တို့သိန်း90တို့နဲ့ရောင်းစားတာတဲ့เนาะအဲ့လိုမျိုးဒေါ်လာသိန်း100သိန်း90နဲ့ရောင်းစားရအဲ့ရောင်းစားတဲ့နိုင်ငံတွေကိုညီမရွတ်ပြမယ်เนาะရောင်းစားတဲ့နိုင်ငံတွေကကြာတော့တဲ့ရောင်းမိန်ကလေးတွေကိုရောင်းစားတဲ့နိုင်ငံတွေကเนาะအဲ့မှာအဗူဒါတဲ့เนาะအီရန်နဲ့အီရက်တဲ့ UAE နဲ့ကာတာနဲ့ဘာဒိန်းနဲ့ကူဝိတ်နဲ့ဆော်ရီရီမင်ဂျော်ဒန်အိုမန်နော်အဲ့လိုနိုင်ငံတွေကိုအများဆုံးဗီဒီယိုကောနဲ့ခေါ်ပြီးတော့ရောင်းတာမြန်မာမိန်းကလေးတွေတို့အဲ့လိုမျိုးကချင်တွေတို့ချင်းလူမျိုးတွေတို့နော်အဲ့ဒါရောင်းစားခံရတာနော်ပြောမယ်ဆိုရင်တော့တရားဝင်မဟုတ်ဘူးညီမပြောတာစာအုပ်တွေပါလေကုန်သိမ်းတာသူတို့တန့်ရင်လည်းခံရမှာပဲဥမာတစ်ခုပြောပြတာနော်ကိုကတရားဝင်သွားပြီမဲ့တောင်မှလူလိန်လူညာပွဲစားတွေကအာမခံချက်ကိုအတွက်အာနာကအာမခံချက်မရှိဘူးဥမာကစင်ဝူတို့ထိုင်းတို့မလေးရှားတို့တောင်မှတရားဝင်လမ်းကနေသွားရင်ဘာမှပြဿနာမရှိဘူးနောက်ဆုံးမိတ်တရားဝင်တဲ့လမ်းကသွားရင်တောင်မှဖမ်းခံရပြီးထောင်ထဲပို့ပြီးတော့ထောင်ချပြီးပြန်လွတ်တာဟုတ်လားညီမပြောအဲ့အတော်သေးတယ်ဒါပေမဲ့အဲ့နိုင်ငံကအရန်ဝေးတယ်ဝေးတဲ့အတွက်ကို
ูนี่แม่ตุเลยไม่ชิบูประตูมาไม่ชิบูยามาเปล่าอะไรจะมาตัวจานเนี่ยบิดูดีเนี่ยตัวจานกูมาแต่จะจานเนี่ยภาษาเยอะดีชิบเลยส่วนตัวก็จะไม่ชิบูเนาะกูว่ากูเปล่าลุยอะไรเนาะกูยงจีเลยส่วนตัวมาห้องประตูมาตัวเนี่ยยามาเปล่านะเนาะเออยามาอะไรเลยลาเพียละเนาะเออใส่บุลูยามาเพียละเออบอลลูนยามาบิดูดียามาบิดูดีชุดได้ยังไงส่วนบ้ามาน้ำเลยน้ำเลยเราป้ากงนะเนาะบีเปียงเขาลุเลยเซมบีประตูว่ากูก็ใส่ไล่บีเล่าบีมาเนาะกูหัวเชี่ยวเรามาแกงก้าวลุอะไรเรามาลุงหัวกูยามาตาเปลี่ยนตัวลุไอ้นายเงี้ยเชื่อเรนเนที่ว่าก็ยามาปีอาลูรีเนี่ยยามาปีอาที่สาขาสาบกาลูรีลาบเด็กตุลูรีเนี่ยนักขุปางปีอาเก้ามาลีเดียวเกลัยดาราดามาตุลูเฉลี่ยดิสิปีมาตุลูเปลี่ยนลุลามาว่าฮอบุตุลูยังไงอุบลคุกจุลุเนี่ยส่วนนั้นตุลูเล่าทางจ้ามาเนาะอะไรเอาเปล่าแต่ชาดาดามาเจนดีเดียวลูรีเนาะมีอะไรเจนเดียวยังสาขาอะไรเก็บลุลงมาเลยอะไรจ้าลุยามาลุยที่ปีตุลีเนี่ยโตบัดีสินีตุลีเนี่ยแหละละอธิวิปัญญาเปลือกเนี่ยเช่นมาตัวบุตรชาในงานนี้กูตัวเจนเดียวยงจิสิชาเดียวตัวเนาะมหัศจรรย์มาเลยประตูมาไม่ชิชิมาดิลุ่ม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 ไหลด่าลุ่มบีบีส่วนมาทางเราเปลี่ยนเสบียงมาเก่าเนี่ยมาเปลี่ยนเต็มไปเลยไอ้เจ้าอาเรตุรีจิลุยาเลยอะไรจำลุ่มมาอาเรเชียวอันยันลุ่มอาเลยมาอาไอ้เจ้ามาลุ่มอาอะไรจำจิเรตุไม่ชิราชิราเนี่ยมากิซามิชิวเนี่ยมาพี่เรียลิวปีเปลี่ยนเสวยไหลด่าเสวยเนี่ยมาเปลี่ยนเต็มไปเลยด่าไอ้เจ้าตุ้งเงี้ยเจเนียตุ้งลุ่มลุ่มไอ้จิลุยาเลยตุ้งอาเรเชียวเงี้ยจิลุยาบอกคุณเจ้าประตูมามาอาเรามาจิอาเข้าดมาละอะไรเอาเปล่าเนาะอะไรนัดคู่จารอนัดคู่เปลี่ยวมาจารอนัดคู่จารอพาเลสุโรเอร่าก้าจารอเนาะคู่เชียร์เราประตูมาเลยไม่ชิวเลยประตูมามาไม่ชิวเขาดมาละไอ้ยี่เจ้ากูเปลี่ยวปีตัวเองกูยึดตาวันยาท่าจีตัวเองเนาะอะไรเปลี่ยวนะเด็กเนาะเนี่ยว่าเปลี่ยวไม่กว่าฟีบุกดูบาร์รูมาสุเลตุยมาละติลูเวเปลี่ยวเนี่ยลิติยามาละติยาวเทลิอุมาบอกว่าปีเดียนเปลี่ยวอะไรบาร์เปลี่ยวเนี่ยเปลี่ยวสีเลยลิอะลูเวจีเดียดูจะชูสีสีไม่สีเปลี่ยวนะเบปาบลงตัวปีมาจะชูดูเดียอาร์เราเวนจีจ้าละติยามาละอะลาวเปลี่ยวละเนาะโอ้กว่าอุบมาทุกกว่าหัวกงเบียสียาวนี่ละเราหมดตัดเชนสูนะเราสติชูลงนะเราทาร์ไลด์เราลูเป้ป่วยจีเบรกเดมิชิเวเนปลูสูมาเลยเอาดูมาละอะไรเปลี่ยวกว่าอะลูลงนะเลยมาเข้าบุปีตอนนั้นเราก็เลยปีตุลีปีตุลีเอาเนี่ยติดไปละเอ้ยเราสู้กูเปลี่ยวเดี๋ยวเช้าเลยไม่เปลี่ยวอะไรละเปลี่ยวไปปีส่วนยี่มาส่วนอะไรมาส่วนปียี่มาเอ้ยอากาศเนี่ยมาวันจีละมาติดนี่ติดหายไม่หายสิเลยเส้นเวลาเนาะจีบบ่เนาะเอ้ยเราขาดจ้ารอเอ้ยเราปีเราขาดจ้ารอยี่มาเปลี่ยวไหมเนาะปีเราขาดจ้าแม่เลี้ยงได้มาราบุรามีเนี่ยเด้อไอ้มาบ่เนาะไอ้มาไม่เนี่ยคนเนี่ยเนี่ยก็จะกันเสียงเนี่ยฟงตรงตรงเปียดได้เตี้ยวตีปีเราเตี้ยวเตียนยาสิเลยคนนี้นี่โอ้มาราบุรามิวเนี่ยยังแก่ปอนอ่ะเทสยองนุเปียวเลยประตูอ่ะปิดตาเลยเราไม่ตีว่าเล็บันตรีฐานานี่พลายดันยามาเปียวปะเนาะปมยังแค่อะไรมาแทนยาชีเลยแต่จีเรตุเตยเอาเลยตีเลยจะช้าแต่จีเรตุชอบสังหารเนี่ยสุรามเดียวอะไรเลยแทนยาเลยเนาะต้องยังแทนยาเลยเปียวเลยอะไรเล็บันตรีฐานานี่แต่ละยามาพลายดันปีโรคาจารอที่ปอกว่าที่รัชชาวปอนอ่ะรัชชาวจะช้าในงานนี้อันนี้ปีโรปอกว่าอาจารย์แพทย์เพียรแต่มาขายนะแต่มาขายนะมาอเมริกันตำราชูไว้นะตำราขนาดนั้นอเมริกันตำราตัวที่ปอกรัชชาวตัวจำแพทย์เพียรมาแต่มาไหนมู้เลยเนาะตัวอเมริกุมาส่งเพียรไหนมู้เลยเนาะเพราะจะน่ารักกว่าตัวเราอารมณ์อยู่ตู่อาจารย์ยังปีได้หาตัวเปย์เลยปะเนาะเปียวไม่สวยเนาะตู่อาจารย์ยังปีได้หาตัวเปย์เลยเปียวไม่สวยเนาะอาจารย์แพทย์เปย์มาแต่แม่บอกว่าเปย์ไล่เดี๋ยวไอ้สกาวเนาะเปียวจะน่าไอ้เราก็จะตัวเส้นหน้าอุ้มไม่สวยปงใจปะเนาะเปียวจะน่าเนี่ยมาที่เนาะตัวเนี่ยว่าแต่คำว่าเปียวไปเลยยุคนี้ในรัชกาลที่สิบที่พี่จะเราเขาจะแต่มาจุบันนี้ไม่คงเปียวเลยไม่คงเปียวอ่ะส่อยุคนี้ที่จีตู่มาแค่มือสุดเลยปงแต่เปียวเลยยี่น้องว่าแต่เรนเนี่ยมาป่าได้ไหมแต่แกพี่เราเขาจะเราตัวโอ้เนี่ยป้าป้าแม่กูนี่จ้าเราไปสู่เราเบาเราหลบได้ไหมแต่แกพี่เราตัวมีอายุเหมือนมาป่าตัวเลยจีบังสุดเลยจีอันนี้มาบ่เปียวจะน่าสร้างจีอันนี้มาบ่เปียวจะน่าเราเอ้ยยี่เราป่าเราไม่ด้วยอ่ะเราเปียวเปียวแล้วมันก็คู่เลยเนี่ยมาเทมาเลยตัวลูกจำพ่อพี่จะช้าพูดเรียบบอกว่าแต่มาขายนะแต่ช้าในงานนี้อะปอนอ่ะน้าในงานนี้แต่มาขายเนาะมีการทำราจูไว้นะตัวเส้นเอาไหมตัวเราเปย์พี่ไรด่ามาแต่มาผู้กว่าโอ้ไอราชาทำราผู้เดียวอารมณ์อยู่ตัวมาแต่มาผู้สุดเลยปอนอ่ะนี่มาเลี้ยงที่ฐานานี่น้าเท่าไรด่าจำรู้บ่ชอบไปเนาะดีโออากาศเอาแต่โดดออกมาดีอากาศเอาแต่แม่ซีซันนี้อะโอพีวีซีที่ฐานามาทำจีไรด่าอากาศแต่แม่ซีซันนี้อะราชาเลยอากาศเอาแต่เดี๋ยวนี้แต่เราขาดจะรอดีแต่แม่ฮาริอะมีการทำราเลยกุญธาเลยชีเลยอากาศมาอารมณ์อยู่ยี่มาหน้าท้องไรตรงอ่ะส่วนไอ้ซีซันนี้เปลี่ยนมาลาลูกบ่เนาะแต่พักการนี้ไม่ทันได้หาเลยส่วนอะไรเราไม่เปลี่ยนผู้ตัวกูนี่เป็นยี่มาเว้ยเนาะอารมณ์อยู่เรื่องผีท่าเลยยี่มาเราหน้าท้องไรเด้อตัวว่า
ตัวบ่อนอ่ะดีกุญยได้หาเลยกุญยได้หาตะแกงบ่อนอ่ะสิผิดตาเลยผิดตาตะแกงมาล่าลูกญาติมาเราไอ้ตรงอ่ะตะดิ้งเล่นหน้าท่องลายได้ตลอดจาไปไอ้ตรงอ่ะลงแค่2ล้านหลอกตรงอ่ะเนาะอะไรนี้ก็เปาะปะล่ะพี่รอบขาจะรอท้ายနိုင်ငံมาปอกว่าท้ายနိုင်ငံมาเนาะกอท้ายနိုင်ငံมาก็สมุยสิงคันโฮเทลมาเนี่ยตั้นบ่เนาะ80จ่อเลยยัดเสร็จเนาะไอ้มาอกုံลงอคันบ้างกู300จ่อเลยติล่ะ348คันนะไอ้มาอกုံลงผุ๊กโคคันอ่ะだแม้ลูกเนี่ยก็6หยกมิดตัวเลยท้ายနိုင်ငံมาเนาะลูกเนี่ยก็6หยกมิดตัวเลยอกုံกูผุ๊กโคคันอ่ะอคันเนี่ยหาดิยัดเสร็จดิโห300เนี่ยมา48คันไอ้เทียบ่กว่าดิเลสจูรีรู้บายญาอยู่อกုံมั้ยอส่งมั้ยပြောมั้ยဆိုရင်เนาะခိုးရတူလဲအံ့ဟောတာအကုန်ကိုခိုးတာဒီလားဘန်းငွေတန်း80လောက်ရှိရတဲ့အဲ့တော့6ဦးလည်းမိသွားတယ်တဲ့လောလောဆယ်တော့တန်တရားရှိတဲ့သူတွေကိုခုစစ်စင်းနေတော့မယ်တဲ့အဲ့ဒါညီမဖတ်ထိုင်းသတင်းဌာနအဲ့အကိုလေးကရင်ပြည်ကအကိုတင်တဲ့အင်္ဂလိပ်စာပြိုင်သူကတင်ပေးတယ်အဲ့ဒီအကိုတင်ထားတာညီမသတင်းလေးကိုပြန်မျှပေးတာနော်ကော်စမွေစင်ခန်ဟိုတယ်တဲ့နော်အဲ့မှာဖောက်ထွင်းခိုးယူခံရတာလေဒါပေမဲ့လူ6ယောက်ကတော့မိသွားတယ်ဒါပေမဲ့ဆက်လက်ပြီးတော့တန်တရားရှိသူတွေကိုဆက်လက်ပြီးစုံစမ်းနေတော့မယ်ဘသူတွေတော့မသိသေးဘူးအဲ့ဒါအဲ့တော့ညီမပြောပြအားရပါပဲเนาะအကုန်လုံးစစရခယူဆိုင်ပါလို့เนาะအရေးကြီးကတော့အဲ့လိုမျိုးပေါ့ကိုကပေါ့ကွာဘဟုတုတလေးတို့ကိုဖောက်ကိုဝါသနာပါတဲ့ဟာလေးဆိုသိတယ်မလားဟိုကင်မရာလေးနဲ့ကွက်ကိုတယောက်ထက်ရိုက်တာပေါ့ကွာဒါပေမဲ့ညီမအဲ့လိုမျိုးတွေပါလေမရိုက်တတ်ဘူးအမှန်တိုင်းပြောရင်ဗီဒီယိုလည်းညီမကောင်းကောင်းမဖြတ်တတ်ဘူးကိုဖောက်ကိုသိတယ်မလားကောင်းကောင်းမလုပ်တော့မလုပ်တော့ညီမဒီလူမျိုးလေးလွှင့်လိုက်တာလွှင့်လိုက်ပြီးဆိုမှညီမပြောပြီးဆိုမှညီမဖာညီမပေါ့ကွာပြန်ဆွဲလိုက်တာတည်ရမလားပြန်ဆွဲလိုက်တာဆွဲပြီးကိုကောင်လေးထဲမှာတင်ပေးလိုက်တာတင်ပြီးတော့တခြားပြည်သူတွေလိုအပ်ရင်သူတို့ကြည့်လို့ရတယ်လေပြီးတော့ခေါင်းစဉ်လေးတက်ပေးလိုက်တယ်ဘာဘာဘာဆိုခေါင်းစဉ်တက်ပြီးတော့သူတို့ကြည့်လို့ရတယ်ကြည့်လို့ရတော့ခါကျသူတို့အတွက်ဘေးကင်းတယ်ကွာသူများအတွက်လိုအပ်ချက်လေးညီမတင်ပေးလိုက်တာဒါတော့ပေါ့ကြိုက်တဲ့သူနားထောင်ပေါ့မကြိုက်တဲ့သူလည်းနားမထောင်နဲ့ပေါ့မဟုတ်ဘူးလားနော်အဲ့ဒါကြောင့်လို့ပြောအားကြောင့်အဆဆရာခရီးဆိုင်ပါနော်အကုန်လုံးဒါပဲနော်ကဲဒါပါပဲအားလုံးတတားနော်